Along mingla nane kemba. Dimle chenaro chana ya me nane ya we ya gongsong aro. Piasong chen ya san chen pipare. Chanche go chenaro be ma tui nai le soro. Tamando kain tong ya seko ma tui nai mare. Myanmar ma ro ma piasong de tui chao. Chano ane ne ingle lo. Kani ma papido da ya bian chen ne. Tino pip mya go. နောင်တရပြီးတော့ပြောင်းလဲပါတင်းတို့အပြစ်အလုံးကိုဖဖျားအနေနဲ့ဖြေလွတ်ပြီးတော့တင်းတို့ဆီကနေထုတ်ပြစ်မယ်ဆိုတာတွေ့ရတယ်အဲ့ဒါမကဘဲနဲ့ဖျားရှိမှတင်းတို့ဟာအတ္တတော်အတ္တကိုရရှိမယ်လို့ပြောထားပါတယ်ဒီနေ့မှာကျွန်တော်တို့လူသားတွေကိုကြည့်တဲ့အခါမှာပြစ်ဆုံးတဲ့လူသားတယောက်မှမရှိပါဘူးလူသားတိုင်းမှာအားနည်းချက်ရှိတယ် โยมมาคายตองเงินเสร็จตรงมาเราจิได้คํามาลูอปองตุดิดูใส่กูปิ่วล้วยพยาทะกินชิดดอในอติเป็ดจะบีคริสต์ดอมาปาวุสินลูอาลองหาพยาชิดมาอเป็ดตาผิดเดอเป็ดลุเดเป็ดส่งเดลูเตี่ยวมาไม่ใช่บ่ดาใบแม้เราดีเนี่ยมาคริสต์ดอเราตัวปูโซเสร็จกับบีตุอเต็ดเปชันอาภิ ခွတ်တော်ကိုယုံကြည်လက်ခံတဲ့ခါမှာကျွန်တော်အပြစ်ကိုဖြေလွတ်ပြီးတော့ကျွန်တော်ကိုဖြူစင်အောင်ဆေးကြောပြီးတော့ပြောင်းလဲတဲ့အသက်တာကိုပေးပါတယ်။ကယ်တင်ခြင်းဆိုတာတခါတလေကျွန်တော်အခမဲ့ဆိုပေမဲ့ခွတ်တော်အနေနဲ့ကျွန်တော်အသက်တာကိုပြန်လဲသူ့အားယေရှုတင်ပြီးတော့သူ့အတွက်ဆက်ကတ်တဲ့အသက်တာဖြင့်အသက်ရှင်ဖို့ဆန္ဒရှိပါတယ်။ဖခင်အနေနဲ့ကျွန်တော်ကိုပေးတဲ့ ပြစ်ဆုံးတဲ့စာချင်းကိုအသက်ရှင်နိုင်ဖို့ရန်ရှင်မတဲအခန်းကြီး၁၄အငယ်၁၅မှာခရစ်တော်ကကျွန်တော်ကိုပြောခဲ့ပါတယ်ဒီအရာကတော့ငါ့ကိုချစ်ရင်ငါပညာကိုစောင့်ရှောက်ပါလို့ပြောထားပါဒါခရစ်တော်ကိုယ်တိုင်ပြောတဲ့စကားဖြစ်ပါတယ်ဒါပေမဲ့လူသားတွေကဖျားပညာတော်ကိုကိုယ့်ရဲ့အားနဲ့စောင့်နိုင်လားမစောင့်ဖို့ခက်ခဲပါတယ်ကျွန်တော်အနေနဲ့မားတတ်ပါတယ် ဒါပေမဲ့ဒီနေရာမှာကျွန်တော်မားတာနဲ့ဖခင်ကကျွန်တော်ကိုရှင်းစီရင်မှာမဟုတ်ဘဲနဲ့ဖခင်ကကျွန်တော်ကိုအခွင့်အရေးတွေပေးထားတာတွေ့ရပါတယ်။ဘယ်လိုအခွင့်အရေးပေးထားလဲဆိုတော့ကျွန်တော်မားတဲ့ခါမှာကျွန်တော်အားနေတဲ့ခါမှာကျွန်တော်ကိုဘယ်လိုဂတိပေးလဲဆိုတော့တိရောခန်းကြီးတိငယ်ကိုမှာကိုအပြစ်တော့ကိုဖော်ပြတောင်းပန်ရင်ငါတို့အပြစ်များကိုလွတ်၍ဒုစရိုက်ရှိသမျှနဲ့ကင်းစေခြင်းက ဖျားခင်ဒီတမာတရားနဲ့၎င်းဖြောင်းမချင်းတရားနဲ့၎င်းပြည့်စုံတော်မူ၏အာမင်ဒီနေ့ဝန်တာဆက်ကောင်းတာကျွန်တော်မာနိုင်တယ်ချော်လဲနိုင်တယ်ဒါပေမဲ့ကျွန်တော်အပြစ်တိတဲ့ခါမှာနောင်တရမယ်ဝင်ချတောင်းပန်မယ်ဆိုရင်ဖျားအနေနဲ့အပြစ်လွတ်ဖို့အဆင်သင့်ဖြစ်ပါတယ်ဒါပေမဲ့ဖျားရဲ့ဂျေဇူးတော်အပြစ်လွတ်ခြင်းကိုကျွန်တော်အနေနဲ့အပြစ်လောက်နိုင်တဲ့လိုင်စင်အနေနဲ့ တုံးဖို့မဟုတ်ပါဘူးဖယားကကျွန်တော်ကိုခွင့်လွှတ်မယ်ဆိုတော့အခါမှာကျွန်တော်ဒီအပြစ်ပဲမားချင်တိုင်းတစ်ခေါက်ပြီးတစ်ခေါက်မားဖို့မဟုတ်ပါဘူးကျွန်တော်အနေနဲ့ဖယားကခွင့်လွှတ်နိုင်တယ်ဆိုပြီးတော့ငါမားရင်လဲဘာမှမဖြစ်ဘူးငါအပြစ်လုပ်ရင်လဲအပြစ်ရဲ့အကျိုးဆက်ကိုခံရမှာမဟုတ်ဘူးလို့ပြောတယ်ဆိုရင်လုံးဝမားတာကိုတွေ့ရတယ် ဘာကြောင့်လဲဆိုတော့ကျွန်တော်အနေနဲ့ဖယားကပါလို့ရှိလေကျွန်တော်စိတ်နှလုံးအကျွမ်းမဲ့ဖယားကိုချစ်ဖို့ဖယားနဲ့အတူအမြဲတမ်းနေပြီးတော့ကျွန်တော်တို့တခါမားတဲ့ခါမှာကျွန်တော်အမားအတွက်ဝမ်းနေပြီးတော့ဒီအမားဒီအပြစ်ကိုနောက်တခါမလုတ်ချင်တဲ့ကျွန်တော်စိတ်ထဲမှာနှက်ရှိုင်းတဲ့ဆက်ကတ်တဲ့အသက်တာကိုဖယားလို့ရှိပါတယ်အပြစ်ကိုအမြဲလို့ဖို့မဟုတ်ဘဲနဲ့ အပြစ်ကိုမလုတ်ချင်တဲ့ဖရာကိုချစ်ပြီးဖရာအတွက်တန်ရှင်းစွာဖရာအလိုတော်တိုင်းနေထိုင်ဖို့ဆုံးဖြတ်တဲ့စိတ်နှလုံးကိုဖရာလိုရှိပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာဖရာရဲ့ပြစ်ဆုံးတဲ့အသက်တာကိုနေထိုင်နိုင်ဖို့ရန်ဖရာကကျွန်တော်တို့ကိုခွန်အားပေးပါတယ်အပြစ်လုတ်ခဲ့တော်လဲအပြစ်လွတ်ဖို့ကျွန်တော်တို့ကိုဂတိပေးပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီနေ့မှာ ကိုရောအလိုတိုင်းနေထိုင်နိုင်ဖို့ရန်ဖရာရဲ့ခွန်အားအမြဲတောင်းပြီးကိုရောကိုချစ်ခြင်းအားဖြင့်
Kuro Aluro Daim. Piusin Do, Piusin Do, Teta Ne Thai Nain Bo Ya. Go Teta Go, Krit Do, Ye Let Tha Ma, Ne Daim Se Kaja Ba So, Su Tao Ya Ao. Kaung Ke Mo Nai Si Do Mu Do Chano Do Pa. Lu Ta Alon Pit Ta Pit Ba Yi. Paya Si Nai Alon Pit Ma Ba Yi. Do Do Le Ta Ro A Pit Lu Alon Do Yi. How ya de go baby, a bit market and me pit dojang Jesus de mai. General Rodi credo a yonji and da lo bai. Yonji chin up and let come back at General Rodi. Be some be water at the net nay time I miss you bai. Though the letter card the late General Rod, Anemi baga, Cholemi baga, General Wincha, Kemi so baga guru, a bill of me who got it pay dojang Jesus de mai. Credo di carani gombo doing General Jamaro at the Tu atetta a pesa ke bai, puzo ke bai. Tu dwe jang krito I puzo chen ko chan ro di. Kayu masai mane be. Krito go chip bi apie go mong do du miya pisi ro mu ba. Krito go chit chen a apie. Piesong do atetta nai. Ne taim bo yang sekkan nai do du miya pisi bi. Krito jo ala do ka chan o chama ro di. Guro bien sen ta do nai ngan do nai. Piu sen tan sen do du miya ne du. Tawya San San and Boyan Kuni Romuba, Masa Romuba. In it and Nilon, Chano Jamaro go, Sound shall be. Guron and Nikap, say Romuba. Credo in Amaro Apian Sutan by Pa. Amen.